Mandalay Dine de Dadi, Yang Yone, Began, Kabam, we need de Dadwin, Lila y Piabu, Layao Kebaga, with another, Piasu, we Dwinshi, Piamme, Toyang Azago, Kupia Dwinshi, Taino Moose, Nudom Ya, Pumyobi, Alonshi Jadi, Nayabajim Yago, Lila Nanjang, Tiabade, with another, Piasu, we di, Alurobi, Pia, she down bedwin, she be, Ingadi Ben, Alam Yazwa, she need de be, she on sa. ဩမြစိတ်ဝင်စားသူမြည်သူမဆိုးလာရောက်လည်လာနိုင်ပြီဖျားမဲ့၃၅၉ခုဖျားသည်မုံလေးမုတ်ပါရှိကပလင်တော်ပေါ်တွင်ထိုင်တော်မူစင်းနုတော်တဆူစီတီထားပါရှိပြီထိုင်တော်မူစင်းနုတော်ကလည်းအခါတာဝကနှစ်ဦးကလည်းတရှိပါတယ်ခုဖျားတွင်မျက်နှာကြမြားနှင့်နယံများပေါ်တွင်ပကံခေနယံစီပကြီးများနှင့်တိုင်မလည်း၄တောင်မှန်နိုင်ကြီးဖြင့်အမိုးပေါင်းမူအားထောက်ကား တိဆောက်သားပြီးအဆိုပါလေးတော်မှန်နိုင်ကြီးအောက်ခြေတွင်အယက်လေးမျက်နာလေပလင်တော်ပေါ်တွင်ထိုင်တော်မူစင်းနုတော်တဆူစီနှင့်အကတာဝကနှစ်ဦးစီထူလုံးတိဆောက်ကိုကွယ်ထားသည်ကိုဖူးတွေ့လည်လာနိုင်ပါသည် ဝိထန်တော်ဖျားစုဝေတွင်ရှိဖျားများကိုလည်းဖူးမြော်လေးလာနိုင်ကတောင်ဘက်တွင်စုနာမဏိဖျားတပိမောက်ကူဖျားအနောက်ဘက်ကလျက်တွင်ဖျားမဲ့၃၅၀ခွန်ဖျားဘူးလေသည်ဖျားအနောက်မြောက်ဘက်တွင်အလူတော်ပြည့်ဖျားမြောက်ဘက်တွင်ရှင်ဖို့မဲ့အောက်ကြောင်းနှင့်အရှိဘက်တွင်စုလီကုံဖျားစုတို့ကိုလည်းတဆက်တဆက်ထဲဖူးမြော်လေးလာနိုင်ကြောင်းသိရပါသည်ဒီတဲ့တင်ကိုညောင်းခရိုင်ပြန်ဆက်မှပြဖို့ထားခြင်းဖြစ်ပ